ရှင်လေးတပုတ်ဆုတောင်းချင်ပါတယ်။ဒါလည်းကျွန်တော်ဒီနေ့ရေးပဲရှင်းဖြစ်ပါတယ်。계속나미자마다슈마게라야야고빈다시비난자비두예이보와마메나파사쾌노시게지나보와마바도마루아타바ありがとうございます。